မင်္ဂလာညချမ်းပါရှင်ဒီကနေ့ဖေဖော်ဝါရီလ16ရက်ည9နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်ကျမစန်းချိန်ပါအတိုင်ပင်ခံတဲ့သမရတို့ဆွဆွဲခံထားရတဲ့ရွေးကောက်ပွဲဆိုင်ရာအမှုတွေတရရလူကိုစတင်စစ်ဆေးတဲ့အကြောင်းအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကိုစစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးမဟုတ်ပဲနိုင်ငံရေးနဲ့မဆက်နွယ်တဲ့ကိုယ်စားလှယ်တဦးကိုပဲတက်ရောက်ဖို့အင်ရှင်ကမ္ဘောဒီးယားကဖိတ်ကြားတဲ့အကြောင်းစင်ကူးမြို့နယ်မှာစစ်စေးရိတ်ဂိတ်တိုက်ခိုက်ခံရပြီးတော့စစ်ပေါ်အပါဝင်2ဦးသေဆုံးတဲ့အကြောင်းနဲ့ကလေးမြို့မှာ PDF တွေနဲ့ KSP တို့ပူးပေါင်းပြီးမိုးရင်စေဝါနေနေရေးပြုလုပ်တဲ့အကြောင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တမရဦးဝင်းမြင့်တို့ဆွဆွဲခံထားရတဲ့ရွေးကောက်ပွဲဆိုင်ရာအမှုတွေဒီကနေ့ဖေဖော်ဝါရီလ14ရက်မှာနေပြည်တော်အထူးတရားရုံးမှာတရားလိုဖြစ်တဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ညွှန်ကြားရေးမှူးဦးအောင်မျိုးမင်းကိုစစ်ဆေးခဲ့ပါတယ်တရခွင်မှာတရလိုဖြစ်သူကအတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အပါအဝင်ဆွဆွဲခံထားရသူ3ဦးဟာပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC အပေါ်မှာမလျော်ဩဇာတုံးဆောင်ရွက်ခဲ့ကြောင်းတိုင်းနယ်ပြည်နယ်ဝင်းကြီးချုပ်တွင်တဲ့သူရွေးကောက်ပွဲအောင်နိုင်မှုကုညီရေးအဖွဲ့တွေဖွဲ့ပြီးဆောင်ရွက်ခဲ့ကြောင်းအဆရှိတဲ့အချက်တွေကိုထွက်ဆိုသွားတယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းကသိရကြောင်း BBC ရဲ့သတင်းတရမှာဖော်ပြထားပါတယ်အဲ့ဒီအမှုတွေတရလိုဘက်ကတင်တဲ့လိုပြတက်တဲ့အယောက်20ရှိနေပြီးနှစ်လအတွင်းမှာတရလိုပြတက်တဲ့တွေကိုအပီးစစ်ဆေးဖို့ရှိနေတယ်လို့လည်းတရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းကနေသိရပါဗျ။ရာဇသက်ကြီးဥပဒေပုံမှ130ကကြီးနဲ့ဆွဲဆိုထားတဲ့အဲ့ဒီအမှုမှာနိုင်ငံတော်အတိုင်ပင်ခံတဲ့သမရဦးဝင်းမြင့်အပြင်ပြည်ထောင်စုဝန်ကြီးဟောင်းဦးမင်းသူလည်းပါဝင်တာပါ။ဒီကနေ့ရုံချင်းကိုဆွဆွဲခံရသူ3ဦးလုံးတက်ရောက်ပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်အပါအဝင်အားလုံးကျန်းမာရေးကောင်းမွန်တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းကသိရပါဗျ။အမှုအစီအစဉ်အရဖေဖော်ဝါရီလ23ရက်ရုံးချိန်မှာဥစော်တန်းတင်စုသူကိုဆက်လက်စစ်ဆေးမယ်လို့ဆိုပါရယ်ဥစော်တန်းတင်ဟာအတိုင်ပင်ခံတမရတို့နဲ့တမှုတဲဆွဆွဲခံရသူပြည်ထောင်စုအစိုးရအဖွဲ့ယုံဝင်းကြီးဦးမင်းသူလက်ထက်မှာအဲ့ဒီဝင်းကြီးဌာနရဲ့အမြဲတမ်းအတွင်းဝင်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါရယ်တရလိုဘက်ကတင်ပြထားတဲ့လိုပြတက်တဲ့အယောက်20ကိုလာမယ့်ဧပြီလ18ရက်နေ့အထိအပတ်စဉ်တနင်္လာနေ့ရုံချိန်တိုင်းမှာစစ်ဆေးမယ်လို့လည်းသိရပါဗျ။ရာဇသက်ကြီးဥပဒေပုံမှ130ကကြီးဟာအာမခံပေးလို့ရတဲ့ပုံမှဖြစ်ပေမဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်တို့ကတော့ထောင်ဒဏ်တွေအတိအသီးချမှတ်ခံထားရပြီးသားဖြစ်လို့အာမခံတည်တံ့မလျှောက်တော့ဘူးလို့သိရပါဗျရှင်။ဆက်လာပြီးတော့ကမ္ဘောဒီးယားနိုင်ငံဖွန်နွန်ပင်မြို့မှာကျင်းပမဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးတွေအစည်းအဝေးပွဲကိုလာအိုနဲ့စင်ကာပူနိုင်ငံခြားရေးဝန်ကြီးတွေကိုယ်တိုင်တက်ရောက်မယ်လို့ဒီအစည်းအဝေးပွဲကိုအင်ရှင်အနေနဲ့ကျင်းပမဲ့ကမ္ဘောဒီးယားနိုင်ငံကသတင်းထုတ်ပြန်ထားကြောင်း BBC ရဲ့သတင်းတရမှာဖော်ပြထားပါတယ်။မြမအရေးအဓိကထားဆွေးနွေးနိုင်ခြင်းရှိတဲ့အဲ့ဒီအစည်းအဝေးပွဲကိုမနေ့ပြန်ဖေဖော်ဝါရီလ15ရက်ကနေ18ရက်အထိကျင်းပမှာဖြစ်ပြီးအာဆီယံအဖွဲ့ဝင်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေကအွန်လိုင်းကရောလူကိုယ်တိုင်မှာတက်ရောက်ကြမှာဖြစ်ပါတယ်။ဒါပေမဲ့မြန်မာစစ်ကောင်စီကတော့အဲ့ဒီဆွေးနွေးပွဲကိုကိုယ်စားလှယ်အဖွဲ့မလွတ်ဘူးလို့တရုတ်နိုင်ငံပိုင်သတင်းဌာနကိုအစောပိုင်းကတည်းကပြောထားတာပါ။တက်ဆက်ထဲမှာပဲမနေ့ပြန်ကျင်းပမဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးတွေအစည်းအဝေးပွဲကိုလည်းစစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဦးဝနမောင်လွင်မဟုတ်ပဲနိုင်ငံရေးနဲ့မဆက်နွယ်တဲ့ကိုယ်စားလှယ်တဦးကိုပဲတက်ရောက်ဖို့အင်ရှင်ကမ္ဘောဒီးယားကဖိတ်ကြားထားတာရှိနေပါတယ်။အာဆီယံဘက်ကတော့အာဏာသိမ်းမှုအောက်ကမြမအရေးအပြေရှားဖို့ဆိုပြီးပြီးခဲ့တဲ့နှစ်ဧပြီလကတည်းကရရှိထားတဲ့ဘုံသဘောတူညီချက်5ရက်ကိုစစ်ကောင်စီဘက်ကအကောင့်ထဲပေါ်မှုတိုးတက်မှုမရှိတာကိုထောက်ပြပြီးအောက်တိုဘာလကကျင်းပခဲ့တဲ့ထိပ်သီးဆွေးနွေးပွဲတွေကိုစစ်ကောင်စီဥက္ကဋ္ဌမင်းအောင်လှိုင်အစားကိုယ်စားလှယ်တဦးပဲတက်ရောက်ဖို့ဖိတ်ကြားခဲ့တာလည်းရှိခဲ့ပါတယ်စစ်ကောင်စီဘက်ကတော့စစ်ကောင်စီဥက္ကဋ္ဌကိုယ်တိုင်ဒါမှမဟုတ်သူ့ကိုကိုစားပြုတဲ့ကိုယ်စားလှယ်တဦးဦးကိုအာဆီယံထိပ်သီးဆွေးနွေးပွဲတွေနဲ့ဆက်ဆက်အစည်းအဝေးပွဲတွေကိုတက်ရောက်ခွင့်မပေးဘူးဆိုရင်ကိုယ်စားလှယ်လွတ်မှာမဟုတ်ဘူးဆိုပြီးအာဆီယံအစည်းအဝေးပွဲတွေကိုမတက်ရောက်တာအောက်တိုဘာလကလေးကဖြစ်ပါတယ်အရှိတောင်အာရှနိုင်ငံများတင်အာဆီယံအဖွဲ့ကိုမြန်မာအပါဝင်ထိုင်းလာအိုကမ္ဘောဒီးယားဗီယက်နမ်ဖိလစ်ပိုင်အင်ဒိုနီးရှားဘရူနိုင်းစင်ကာပူမလေးရှားစတဲ့10နိုင်ငံနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ရှင်မန္တလေးတိုင်းကသတင်းနဲ့ဆက်ချင်ပါတယ်မန္တလေးတိုင်းစင်ကူးမြို့နယ်မှာစစ်ကောင်စီရဲ့ပင်လယ်ကြီးစစ်ဆေးရေးစခန်းကိုဒီကနေ့ဖေဖော်ဝါရီလ14ရက်မနေ့ပိုင်းကတိုက်ခိုက်ခံရပြီးစစ်ဗိုလ်အပါဝင်2ဦးသေဆုံးကြောင်းစင်ကူးပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်စင်ကူးမြို့နယ်မန္တလေးမိုးကုတ်ကားလမ်းမပေါ်မှာရှိတဲ့စစ်ဆေးရေးဂိတ်ကိုစင်ကူးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကကြာဆုံးသွားတဲ့အာဇာနည်ရဲဘော်မိုးကျိုးကိုဂုံပြုပြီးတော့မိုးကျိုးစစ်စင်ရေးအမိနဲ့တိုက်ခိုက်ခဲ့ကြောင်းဆိုပါတယ်
ဒီနေ့မနေ့9နာရီအထိမှာစစ်စင်ရေးစပါတယ်ပြည်သူကိုဒုက္ခပေးနေတဲ့စစ်စေးရိတ်ကိတ်ကိုကျွန်တော်တို့ PDF စင်ကူကတနတ်တွေဘုံသီးလောင်ချာတွေနဲ့ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပါလက်တလို့သိရသလောက်ဘိုးတဦးနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တဦးသေပါတယ်လို့ PDF စင်ကူပြန်ကြားရေးတာဝန်ခံကပြောပါတယ်တိုက်ခိုက်မှုကြောင့်တခြားစစ်သား9ဦးဒဏ်ရာရရှိပြီးကာကွယ်ရေးတပ်ဖွဲ့ဘက်ကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါဗျ။ပင်လယ်ကြီးစစ်ဆေးရေးဂိတ်ဟာစစ်ကောင်စီအင်အား30ခန့်ရှိပြီးတော့စင်ကူးမြို့နယ်မှာအကြီးဆုံးဂိတ်ဖြစ်ပြီးဖြတ်တန်းသွားလာနေတဲ့ကုန်ကားတွေစီကငွေကြေးတောင်းခံခြင်းဖြတ်တန်းတဲ့ပြည်သူတွေကိုဂိတ်အဆအဆုံးလမ်းလျှောက်ခိုင်းခြင်းဆဲဆိုခြင်းတွေပြုလုပ်နေကြောင်းဆိုပါတယ်အဲ့ဒီဂိတ်တိုက်ခိုက်ခံရပြီးနောက်စစ်ကူလာတဲ့စစ်ကောင်စီတပ်ကိုကံပြူကြီးရွာနဲ့စင်ကူးမြို့အထက်မှာမိုင်းနှစ်ကြိမ်ဆွဲပြီးတော့တိုက်ခိုက်ခဲ့ရာထိခိုက်မှုအသေးစိတ်မသိရှိရသေးကြောင်းသူကဆိုပါတယ်ရှင်နောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ကလေးမြို့နယ်အတွင်းမူးယစ်ဆေးဝါးနဲ့ဖြန့်ဖြူးရောင်းချနေသူတွေနဲ့သုံးဆွဲသူ၉ဦးကိုတက်တေခံမူးယစ်ဆေးဝါးတွေနဲ့သူဒေသခံပြည်သူ့ကာကွယ်ရေးတပ်တွေနဲ့ကလေးပြည်သူရဲတပ်ဖွဲ့ KPS တို့ကပူးပေါင်းဖမ်းဆီးခဲ့ကြောင်းသိရပါဗျ။မူးယစ်ဆေးဝါးများဖြန့်ဖြူးရောင်းချနေကြောင်းတဲ့ရင်အရဖေဖော်ဝါရီ17ရက်နဲ့12ရက်တို့မှာကျေးရွာတွေကိုတွားရောက်ရှာဖွေပြီးဖြန့်ဖြူးရောင်းချနေသူ၄ဦးနဲ့သုံးဆွဲနေသူ၅ဦးတို့ကို KPS အဖွဲ့နဲ့အတူကလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့နတ်မြောင်ကျေးရွာပြည်သူ့ကာကွယ်ရေးအဖွဲ့နဲ့နတ်ချောင်းကျေးရွာကာကွယ်ရေးတပ်ဖွဲ့တို့ကပူးပေါင်းဖမ်းဆီးခဲ့တာဖြစ်ကြောင်းဒေသခံကာကွယ်ရေးတပ်ဖွဲ့တွေကထုတ်ပြန်ထားပါတယ်။အဆိုပါဖမ်းဆီးရမိသူတွေကိုထိရောက်တဲ့ပြစ်ဒဏ်ချမှတ်နိုင်ရေးအတွက်စောင့်ရွက်နေတယ်လို့လည်းဖော်ပြထားကြောင်းအေယာဝရီရဲ့သတင်းတရက်မှာဖော်ပြထားပါတယ်ရှင်။ဒီဇင်ဘာရဲ့ဖေဖော်ဝါရီ14ရက်ည9နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးရန်တွေအပေါင်းကကင်းဝေးကြပါစေရှင်